ချမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ကံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စီတဲ့ Enervon C နှစ်90ပြည့်ကင်းအာဇာနည်နဲ့ခန္ဓာကိုယ်ဥဆောင်ကျင်းပသူကင်းလူငယ်နှစ်ဦးဖြစ်တဲ့စသိန်းစော်မင်းနဲ့စောစားကွာလာကိုနိုင်ငံတော်ဆိုးရွားကငြိမ်းစုစီဥပဒေပုံမှန်20နဲ့ကြောက်သားမျိုးနယ်တရားရုံးမှာဒီကနေ့ဩဂတ်လ24ရက်နေ့မနက်ပိုင်းကတရားဆွဲဆိုခဲ့ပါတယ်။ကင်းအာဇာနည်နဲ့ခန္ဓာကျင်းပတာကိုတရားဆွဲဆိုတာဟာတိုင်းရင်းသားတွေရဲ့အခွင့်အရေးကိုဖိနှိပ်တာဖြစ်ပြီးအဆိုးရွားကိုယ်တိုင်ကငြိမ်းချမ်းရေးကိုအမှန်တကယ်မလိုလားဘူးဆိုတာကိုပြသနေတယ်လို့တရားဆွဲခံရသူတဦးကပြောပါတယ်။အဆိုးရွားကိုယ်တိုင်ကဒီငြိမ်းချမ်းရေးမလိုလားဘူး။ဓာတ်ညီများရဲ့အဆိုးရွားကိုယ်တိုင်ကမလီစားဘူးကွာအဆွဲကိုတိုင်ကတိုင်သာခွေးကိုဆက်ကိုတိုင်ကချိုးဖောက်နေတာဟောသူတို့ကိုတိုင်ကညီငယ်လုံးနေပြီးတော့ဟိုဒီလိုဒီအောက်ချင်မှာကြောက်သူတို့ကနေကမလီစားအောင်ဖြစ်နေကွာဒီကျွန်တော်တိုင်ပြီးပြင်ပြင်နေဆိုရင်အဆွဲကိုတိုင်ပြင်မှရမယ်ပြင်သူကယူမပြင်ခန့်နဲ့အဆွဲကိုတိုင်ပြင်မှဒီပြန်ပြီးတော့ဟွာလို့ရမယ်ပြီးခဲ့တဲ့နှစ်ကကင်းအာဇာနည်နဲ့ခန္ဓာကျင်းပရမှာပါဝင်ခဲ့တဲ့ဒေါ်စင်ထွေးကိုလည်းအခုနှစ်90ပြည့်ကင်းအာဇာနည်နဲ့ခန္ဓာမှာတဝန်လာဖတ်မှုနဲ့နောက်ထပ်ထပ်တိုးပြီးအမှုဖွင့်ခဲ့ပါတယ်လက်ရှိမှာစသိန်းစော်မင်းနဲ့စောစကွာလာလို့ဦးဟာအမှုကိုကိုပိုင်ခံဝင်းနဲ့အာမခံရယူနိုင်ပေမဲ့အမှုတွေဖြစ်တဲ့ဒေါ်စိန်တွေးဟာထောင်ထဲကနေအမှုရင်ဆိုင်မှာဖြစ်တဲ့အတွက်အမှုကြံကြမှုမဖြစ်စေဖို့သူတို့နှစ်ဦးပါထောင်ထဲကနေအမှုရင်ဆိုင်သွားမယ်လို့တရားစွဲခံရသူစသိန်းစော်မင်းကပြောပါတယ်။ဒီကနေ့ရုံးထုတ်တဲ့ကြောက်သားမျိုးနဲ့တရားရုံးမှာရဲတပ်ဖွဲ့ဝင်တော်တော်များများကိုအဆောင်ဖြစ်တွေ့မြင်ခဲ့ရတယ်လို့ကရင်လူငယ်တွေဘက်ကထောက်ခံသူတွေဟာလည်းတရားစွဲခံရသူတွေရဲ့ပုံကိုရိုက်နှိပ်ထားတဲ့တီရှပ်အမဲရောင်တွေကိုစင်တူဝတ်ဆင်ထားတာကိုတွေ့မြင်ရပါတယ်။အမှုကိုတရားရုံးကဩဂတ်လ29ရက်နေ့မှာစစ်ဆေးဖို့အတွက်ပြန်လည်ချင်းဆိုခဲ့ပါတယ်။ကျွန်တော်တို့တိုင်းသားတွေကိုတိုင်းသားတိုင်းသားတွေကိုကပြားပေးတာပဲ။တတ်တတ်ချိတ်ချတာအနိုင်ကျင့်စော်ကားတာပဲ။ဒီလိုချိတ်ချမှုတွေလက်မတွေ့ရတော့ဒါကောင်းမတိုင်းသားရဲ့အလုံးရဲ့စီတုံးကြီးကိုဆိုတာရောင်းရရမှာမဟုတ်ဘူး။ပြီးလို့ဒီလိုကလည်းဖြစ်တာမဟုတ်ဘူး။ညံ့ကြရဲ့ဆိုလည်းဖြစ်အောင်အမှန်တကယ်ညံ့ကြရဲ့တို့ချင်းဥပဒေနဲ့ညီဆောင်ရပါ။တပြဲညီအောင်ချက်ပါ။တပြဲညီဓာတ်လို့ခွင့်ရပေးပါ။နော်ကင်းတော်လည်းကောင်းဆောင်စောပေါအိုကြီးကွယ်တော်ခဲ့တဲ့1959ခုနှစ်ဩဂတ်စ်လ12ရက်နေ့ကိုကင်းအာဇာနည်နေ့ဖြစ်သက်မှတ်ပြီးနှစ်စဉ်အဲ့ဒီနေ့ရောက်တိုင်းကင်းတိုင်းသားတွေကအခမ်းအနားတွေပြုလုပ်နေကြတာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကလည်းကင်းအာဇာနည်နေ့ခန္ဓာကျင်းပခဲ့တာကြောင့်နော်အောင်လစသိန်းစော်မင်းနဲ့စောအရက်ချိုးတို့ကိုကြောက်သားမျိုးနဲ့တရားရုံးကငြိမ်းစုစီဥပဒေပုံမှန်19နဲ့တရားဆွဲဆိုခဲ့ပြီး1995ရက်စီချမှတ်ခဲ့ပါတယ်ခင်ဗျာ။